အကျွန်တော်အတူတကွာနှုတ်ကပတ်တော်ဖတ်စီခြင်းနဲ့ယောလအနာဂတိကျမ်းအခန်းကြီးနှစ်မှာဖြစ်တယ်။ယောလအနာဂတိကျမ်းယောနာမဟုတ်ပါဘူး။နော်အချို့တွေယောနာနဲ့ယောလမှားသွားမှာဆိုလိုပါအချို့ကတော့ယောနာပဲပို့ဖတ်တာများပါတယ်။ဒါကြောင့်အာယောနာလားဆိုပါဆိုတော့တူလဲတူတာနဲ့နော်ပြီးွားရင်လည်းအတ္တဒါလည်းတူလို့ဖြစ်မယ်တချို့လဲနော်။ဩငါအတ္တဒါနဲ့သူ့အတ္တဒါတူတယ်။ငါလည်းသူ့လိုပဲဆိုပြီးတော့နော်။အဲ့တော့မဟုတ်ဘူး။ယောလအနာဂတိကျမ်းအခန်းကြီးနှစ်အငယ်27မှာဖြစ်ပါတယ်။အိုးပြီတော်မစိုးရင်နဲ့ဝမ်းမြောက်ရွှင်လန်းခြင်းရှိတော့ထာဝရဘုရားသည်ကြီးသောအမှုတော်ကိုပြုတော်မူပြီ။အိုးတောသားရဲတို့မစိုးရင်ကြားနဲ့တောမြက်ပင်ပေါက်လျက်တစ်ပင်တို့သည်အသီးကိုတီးလျက်တင်းမောတဖန်းပင်နှင့်စပင်နွယ်ပင်တို့သည်အားထုတ်လျက်ရှိကြ၏။အိုးဇိယုန်မြို့သားတို့ဝမ်းမြောက်၍တင်တို့၏ဘုရားခင်ထာဝရဘုရားအမိပြုလျက်ရှင်လန်းကြတော့အကြောင်းမူကားဓမ္မဆရာကိုပေးတော်မူ၍အစာဦး၌လည်းအရင်မိုးနှင့်နောက်မိုးကိုတင်တို့အပေါ်မှာရွာစေတော်မူမည်။ကောင်းတဲ့တလင်းတို့ဒီစပားနေပြည့်၍အသီးနေရာချင်းတို့၌လည်းစပီးရည်နဲ့စီရှံကြလိမ့်မည်။အရာဘကြိုင်ရာလက်ကြိုင်ခါတိလကြိုင်ဂါဇန်ကြိုင်တို့သောငါစေလွတ်တော်ငါဤမဟာဘုခြေတို့ကိုကိုက်စားသောနှစ်ပေါင်းကိုငါပြန်ပေးပြီ။တင်တို့ဒီဝါစွာစားရကြလိမ့်မည်။အံ့ဩပွေသောအမှုတို့ကိုတင်တို့၌ပြုတ်တော်မူသောတင်တို့ဘုရားခင်ထာဝရဘုရားနာမတော်ကိုချီးမွမ်းကြလိမ့်မည်။နောက်တစ်ဖန်ငါဤလူတို့သည်လည်းရှက်ကြောက်ခြင်းမရှိရကြ။ငါဤဣတိလအမျိုးဤအလယ်၌ရှိကြောင်းကို၎င်းအခြားဖျားမရှိထာဝရဘုရားသည်တင်တို့ဤဘုရားသခင်ဖြစ်ကြောင်းကို၎င်းတင်တို့သိရကြလိမ့်မည်။နောက်တစ်ဖန်ငါဤလူတို့သည်ရှက်ကြောက်ခြင်းမရှိရကြ။အငယ်28ကိုကျွန်တော်ထပ်ဖတ်ခြင်းနဲ့ထိုးနောက်မှလူမျိုးတကာတို့အပေါ်တို့ငါဤဝိညာဉ်ကိုငါတော်လောင်းပြီ။တင်တို့ဤသားသမီးတို့သည်ပရောဖက်ညံနှင့်ဟောရကြလိမ့်မည်။အသက်ကြီးသောသူတို့သည်နမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်။အသက်ငယ်သောသူတို့သည်လည်းဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်။ဒီလိုပြောတယ်။ထိုးနောက်မှငါဤဝိညာဉ်ကိုလူမျိုးတကာအပေါ်တို့ငါတော်လောင်းပြီ။ထို့နောက်မှာတမန်တော်ဝိတုကံကြီးနဲ့အငယ်ဆက်ခွန်မှာတော့ပေတရုကဒီလိုဟောတယ် In the last day I will pour out my spirit on all flesh ပေတရုကလည်းဘာကိုပြန်ဟောတာလဲယောလပြောခဲ့တဲ့ prophecy ကိုသူပြန်ဟောတာအမေအတုံးတုံးလေးကြွားသွားတယ်ယောလကြတော့ထို့နောက်မှာလို့သုံးပြီးတော့ပေတရုကြတော့နောင်ကာလလို့သုံးတယ်နောင်ကာလဆိုတာကတော့အမြဲတမ်းနောင်ပဲလေနောက်မှဖြစ်မှာအလုံးကနောင်ပဲအမေ तू ပြောချင်တာနောက်မှဖြစ်မဲ့အရာကိုပြောတာမဟုတ်ဘူး In the last day လို့ပြောတာနောက်ဆုံးသောနေ့ရက်အဲ့ဆိုဒီ prophecy ကဘာနဲ့ပတ်သက်လဲဆိုတော့နောက်ဆုံးသောကာလရဲ့ဝိညာဉ်တော်သွန်လောင်းခြင်းနဲ့ပတ်သက်တယ်။ပေတရုလက်ထက်သွန်လောင်းခြင်းနဲ့လည်းမဆိုင်ဘူး။ဒီဝိညာဉ်တော်သွန်လောင်းခြင်းသည်နောက်ဆုံးသောကာလရဲ့ last generation တွေ last day generation တွေရဲ့ဝိညာဉ်တော်သွန်လောင်းခြင်းနဲ့ဆိုင်တယ်။နောက်ဆုံးနှုတ်ထမှုဒါကြောင့်ကျမ်းစာဒီလိုပြောတယ်။လူမျိုးအပေါင်းတို့အားနိုင်ငံတော်နှင့်ရှင်သောအေးဝင်ဂီလိတရားကိုဟောရကြလိမ့်မည်။ဘို့ပြီးမှအဆုံးတည်ဖြစ်လက်တတ်။ဒါဆိုရင်ဒီ revival ဟာနောက်ဆုံး revival လူမျိုးအပေါင်းတို့အားဒီမှာလည်းပြောရဲလူမျိုးတကာဒါဆိုလို့ရှင်ရင်ဒီ prophecy ဒီဘယ်နေ့ရက်ကိုလှမ်းပြောနေလဲဆိုတော့နောက်ဆုံးသောကာလနေ့ရက်ကိုလှမ်းပြောနေတယ်။အဲဒီမှာယောလပြောတဲ့ဟာလေးကစိတ်ဝင်စားချက်ကောင်းတယ်။အဲ့ဒါဘာလဲ။ထို့နောက်မှာလူမျိုးတကာတို့ပေါ်တို့ဒါဆိုရင်ဝိညာဉ်တော်သွန်းလောင်းမဲ့နောက်ဆုံးနေ့ရက်ကမတိုင်ခင်မှာဘာလုပ်မလဲဆိုရင်ထို့နောက်ဆိုတာဘာကိုပြောချင်တာလဲ။ဘာပြီးမှလာမှာလဲ။အပေါ်မှာရေးထားတယ်အခန်းငယ်27မှာပါပါတယ်။အိုးပြီတော်မစိုးရိမ်နှင့်ဝမ်းမြောက်ရွှင်လန်းခြင်းရှိတော့ထာဝရဘုရားသည်ကြီးသောအမှုတော်ကိုပြုတော်မူလိမ့်မည်။ဘေးကဘာပြောလဲဆိုလို့ရှိရင်အငယ်23မှာအိုးဇီးအုံမျိုးသားတို့ဝမ်းမြောက်၍တင်တို့၏ဘုရားသခင်ကိုအမိပြုလျက်ရွှင်လန်းကြလော့အကြောင်းမူကားဓမ္မဆရာကိုပေးတော်မူ၍အစာဦး၌လည်းအရင်မိုးနောက်မိုးတင်တို့ပေါ်မှာရွာစီတော်မူပြီးကောက်နယ်တလင်းတို့သည်စပားနှင့်ပြည့်၍အသီးနယ်ရာကျင်းတို့၌စပြည့်ရည်နှင့်စီရှံကြလိမ့်မည်။ဖျားတော်ဘာလို့ပြောနေစီးပွားရေးအကြောင်းပြောနေတာလုပ်ငန်းတွေကိုပြောနေတာသူတို့နိုင်ငံရေးစိုက်ပျိုးရေးမွေးမြူရေးအဲ့ဒီလုပ်ငန်းတွေကိုဖျားကဘာပြောလဲဆိုတော့စီတွေပြန်ရှမ်းလာမယ်စပီးတွေပြန်ရှမ်းမယ်စပားရှမ်းမယ်ဝိညာဉ်ရေးအောင်ပြောနေရမဟုတ်ဘူး physical နဲ့ဆိုင်တဲ့ငွေရေးကြီးနဲ့ဆိုင်တဲ့ financial blessing ကိုဖျားကပြောနေတယ်အငယ်21ကတော့ပြောတယ်မစိုးရိမ်နဲ့ဘသူတွေကိုမစိုးရိမ်ခိုင်းတာလဲအိုးပြီတော့ဘသူတွေလဲဣတရီလာလူမျိုးတွေကျွန်တော်တို့ကတော့ခန္ဓာအားဖြင့်တော့ဣတရီလာအမျိုးမဟုတ်ပေမဲ့ကျွန်တော်က spiritual အားဖြင့် Israelite လူမျိုးတွေနဲ့ကျွန်တော် link ဖြစ်နေတယ်အဲ့ဒါဘာလဲယေရှုခရစ်တော်နဲ့ဆက်ဆံရင်အာဗြဟံဤအမျိုးအနွယ်ဖြစ်၍ဂတိတော်အတိုင်းအမွေခံရမှာတည်တယ်လို့ပြောတယ်ဒါဆိုရင်ဒီနောက်ဆုံးလာမယ့် revival ကဘာပြီးမှလာမှာလဲဆိုတော့ဖယားသခင်ရဲ့သားသမီးတွေရဲ့လက်ထဲမှာကျွယ်ဝခြင်းပြန်ရောက်ပြီးမှဖယားသခင်ရဲ့သားသမီးတွေလက်ထဲမှာ financial blessingငွေရေးကြီးနဲ့ဆိုင်နဲ့ကောင်းကြီးမင်္ဂလာတိုးပွားများပြားခြင်းနဲ့ကြွယ်ဝခြင်းဖျားသားသမီးတွေလက်ထဲပြန်ရောက်ပြီးထို့နောက်မှငါဤဝိညာဉ်ကိုငါသွန်းလောင်းမယ်
Now so no tamu. Now so revive him a tankima. Piata the medium, pin sensation. Piata the media dinia, but now chini, let's not be imagined. Then oh yeah, let go, Piaga. Pishanchin, chue watching, omien jingle, piante ome. Don't we gene but the day. A tweak or a menu general piano lure. Pia now so movement. Pia now so move goody. Then oh, sensing ye in it. ตุ๊ญาနိုင်ငံမှာတရားတော်ဟောဖို့မပြောနဲ့ဟောဘမျိုးနဲ့ဒီဘမျိုးတရားတော်ဟောဖို့တော့မှာဘတ်စကားကဘုံမတတ်နိုင်ပဲစင်းရဲတဲ့အခြေအနေတွေမှာဖရာသူ့သားသမီးတွေကိုမထားခြင်းနောက်ဆုံးနိုးထမှုမှာသူ့သားသမီးတွေကလေရင်စီးပြီးတရားတော်ဟောရမယ်အကောင်းဆုံးຢာတွေကိုတုံးဆောင်ပြီးတော့တရားဟောပွဲတွေလုပ်ရမယ်အဲ့ဒီအတွက်ကုန်ကြမဲ့ငွေကြီးစရိတ်တွေအများကြီးတွေဖရာအရင်ဆုံးမပါလို့မလဲဆိုတော့နိုးထမှ
ye blessing ko bya a yin at au me ngwe ye chi ne sai ne kaung chi mingala ko a yin at au me tin ye yong chi chin ne tin ye chwe wa mu a bas ka si bo lauk be yong nai ne bas ka si bo lauk be kaung chi shi de so yin tin ha tai nai ngan ni ko lauk kha de tu bo lo ma ma phit nai u tai nai ngan ni ko ya phaya ba lou me le so lo loka si sain ko phaya be lat the pyan at me le so tu ye brain the ma shi de ta ta mi de lat the ko chwe wa chin pyan at me loka da ri ye lat the ma shi de shwe da sa ngwe da sa awit da sa ko phaya takin ga tu ye brain the ma shi de ta ta mi de ye lat the ko shwe da sa ngwe da sa awit da sa pyan at me hallelujah tha prophecy phit de nau song daw kala ye prophecy ha loka da ri ye lat the ma shi de chwe wa chin ko What transfer? Chwe wa jin di transfer phit daw me. Chwe wa jin di transfer phit daw me. Ha daw sin ye de tat taw me ya me. Sin ye de atwe khon le sin ye de na long daw o me pye ya me. Ma ja kin ma phya ga tin ye let the ko chwe wa jin di pye at daw me. Ha me a di lo lu de ya belo lu de khan thai da le. ရှင် အမြစ် ကတ ော့ ဖရာ ရဲ့ သာသမီ တွေ ပဋိညင် ထဲ မှာ ရှိ တဲ့ ဖရာ သာသမီ တွေ အကျွန်တော် ဒီ အကြောင်း အရာ လေး ကို ဒီမှာ ကျွန်တော် ပြောပြ ခြင်း အဲ့ဒါ ဘာလဲ ဆိုရင် ကပ္ပဝုကျမ် အခန်းကြီး 39 မှာ ကပ္ပဝုကျမ် အခန်းကြီး 39 မှာ အခန်းငယ် ဘယ်လောက်မှာ လဲ ဆိုရှင် အခန်းငယ် 1 ကနေပြီး ကျွန်တော် စာဖတ် ခြင်း ਨੇ အခန်းငယ် 1 ကနေ Ishmaela Ludodi, Yotako, Sondoy, Egudu Bido, Yodoka, Egudu Muda, Parobi, Mapchito, Koyendom, who body part Tama, Yonga, Yonga E. Tara Piadi, Yota Panashiram with Pitu, the Achantam of the E. Egudu Muda, Mimi the King, a night, Nea E. Lee. Tubana Tara Piadi, Shiromu the Piwe, Tu Puli, Yaya, like Onzi or Mujango, the King Letimi, Tojang, Jota D, the King E. Shinai, Yena Yayu, Kazali, and Nea E. The King Dile, Mimi, Angry, Mimi. အိမ်အုပ်ရာနဲ့ခန့်ထားရွေးဥစ္စာရှိသမျှကိုအဲ့လေရောတက်တီအဲကုတူလူရဲ့ဥစ္စာကိုသူဘာလို့ ਆ ဆိုအခံရတယ်ဒါပေမဲ့တနိုင်ငံလုံးဥစ္စာသူ့မအပ်ဘူးသူအလုံးလုံးတဲ့အခမရတဲ့အလုံးလုံးရတဲ့အိမ်မှာရှိတဲ့အိမ်ရှင်ရဲ့ဥစ္စာပဲသူကန်ရသူအများကြီးမကန်ရအောင်တနိုင်ငံလုံးရဲ့ဘဏ္ဍာကိုသူမကန်ရအောင် တနိုင်ငံလုံးရဲ့ဘ호ဘန်ရဲ့ဘဏ္ဍာရင်းနဲ့သူမဟုတ်ဘူးသူဘာလို့ရလဲဆိုတော့ပေါ်တီဖာရဲ့ဥစ္စာပစ္စည်းတွေကိုကင်တွေရတဲ့အခွင့်အရေးသူရတယ်ဘုရားအသင်ကိုအခွင့်အရေးကျွယ်ဝခြင်းကြီးကြီးမားမားမအပ်ခင်တင့်ကိုဘုရားသခင်ကဘဏ္ဍာဆိုးကောင်းပြီးသားအောင်တင်ပေးတယ်သူများဥစ္စာကိုတိုင်ခိုင်းတယ်သူများဥစ္စာကိုထိန်းခိုင်းတယ်သူတပါးအမှုကိုဘုရားအရင်ဆုံးတင့်ကိုစောင့်ခိုင်းတယ် ဖျားသခင်ရဲ့ဥစ္စာကိုတင့်ကိုမအပ်ခင်ဖျားကသူများဥစ္စာနဲ့ဖျားအရင်စစ်စေးဒါကြောင့်ဖျားဘာပြောလဲဆိုတော့လောကီသခင်ရဲ့အစေကိုခံတကယ်တို့မဟုတ်ဖျားသခင်ရဲ့အစေကိုခံတကယ်တို့လောကီသခင်ရဲ့အစေကိုခံရမှာလေတဲ့အဲ့လိုနှလုံးသားနဲ့လုပ်ကြပါဘူးဘူပေါ်တီဖာအိမ်မှာလဲသူကဘသူအစေကိုခံတကယ်တို့သူအလုပ်သူတိရတာပေါ်တီဖာဆိုတာမယုံကြည်သူမယုံကြည်သူသူများတိုင်းနိုင်ငံရဲ့အိမ်မှာသူအလုပ်လု
kain tu ni lah. Ait teri teri tu lupa dekama. Tu balu leh, mana dah yar deh. Tak kena leh, mimi, eng, oh, yang ni kan tahu ye.
Osa, she the Miago, Ali. A Madu, Uzi Yai, and Gama. Toto, a ne Osa, she the Miago, Oso, Zedi, Kalama Sayu, Tara Piadi, Yota at work. Eku to Dai Engo, Gongji, Pedro Mood the Pit. Pedro Mudo, Gongji, Mingaladi, a twin, a pin, Osa, she the Mia, Apomale, the Yogi. Yota Edima, a little gun, Sai Pia, Pa and in it, Gongji Pilazo. Yota, she look Gongji Yare, so they attend Tola. Eddie Porti Pie, Lungani, Aloma, Gongji Pitta, a twin or a pin or Osa, she the Mia, Apoma, Gongji Mingla, two watching it, the Yoga. Body Pie, Jamie. Yota nga in Yopigrea. Hey, Yota nga san Yopigrea. Yota nga comedy Yokrega. Yota nga lunga Yokrega. Ha? Yodora Mabu. Tolada, Tolada, Hallelujah. Eddie, that they can't get a pian can we are to the Pibasi. I said, General Yodama. Sign big Dore. General Yomi, a compaid. Helga shut down Jedora. Mabu, a yedi cosh at Hamura. Gongji Mingra shut down Jed. Tima Gucci. Yota Yodo Babile. Eddie Lungania, Omina. And I jot the Lungamopu. To Mialung and I may jot the pie, Omina. To Mialunga. As you know, Piali, go by Lung and Pama begging. Then buying Lungani, Omina, so that they can get it as in Twala. Then she the Lungani, Omi and Buddha in Sasu. General she the Amuro. Oh, think a ten of my power in it. Amuro sound is second. Go by things, Yamashi, the damn it. General D, a ten of my shit, he didn't know a Louis dollar. General D, then a machine, he didn't know my shit, then that a Gongji dollar. General D, then a machine, he didn't know her, Namela Canadi, Pibiala. Then she chin up here. A ten of her, Gongji Mingla, do Walla, Chibazi. Pia Tingo. Ego to the nine alone, yes, seizing would then let him take him, ah. As you know, Pia, body pie, a machine, a Yanisa Sane. ကျွန်တော်ရှိရင်ရှိရဟာတော့ပျောက်သွားတာမျိုးမဖြစ်ပါစေနဲ့ကျွန်တော်ရှိရင်တိုးလာရမယ်ကျွန်တော်ရှိရင်ကောင်းကြီးဖြစ်လာကျွန်တော်ရှိရင်များလာရမယ်ကျွန်တော်ရှိရင်ကောင်းကြီးဖြစ်လာမယ်အောင်မြင်လာမယ်ပိတ်သိမ်ခြင်းထင်ရှားရမယ်အခုရောတက်ပါလို့တော်လေဆိုတော့သူရောက်လို့တဲ့ရောတက်ကိုအဖျားအမိပြုတ်ပြီးတော့အဲကူတူပြည်သားရဲ့အိမ်ကိုဖျားကောင်းကြီးပေးတယ်တင့်အားဖြင့် တင်ရောက်တဲ့နိုင်ငံရဲ့အင်ဒူအင်သားတွေကောင်းကြီးရပါစေ။အငယ်ချုပ်တခင်ဒီမိမိနိုင်ရှိသမျှကိုရောသက်လက်တို့အဲ့၍ရောသက်မပိုင်ဘူး။ရောသက်ကိုဖျားသခင်ကလေ။သူများအဥ္စာကိုဘလို့ကင်တွယ်လဲဆိုတဲ့နှလုံးသားကိုဖျားအရင်ဆုံးစာမေးပွဲဆက်တယ်။အဲ့ဒါမကြခင်မှာဖျားရောသက်လက်ထဲကိုသူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးအပ်ချင်တာဖျား။ကောင်းကင်စီးဆိုင်ကိုဖျားအပ်ချင်တာ။မအဲ့ဒီလိုအပ်ဖို
Loka Dari, let him ashe. Gongji Mingla sees a nigo. Paya, two tadami let him tell him. I'm a paya, two teme luria, but do the lesser. A good lonely, a low she needed Niyama. We jean a patabi, balloon no longa shile. Paya canali, alidamadin, two osa lulu, balulone, nenema, piama biro, pons and june. Atadashi, pia, any lulate him, mate you. Body baha, a coa baluque mayale. Seaman can't quake when mayala. Kain when mayala. My body baha. Alone along the shin, pia, the yajan, two how, alalim, ekajan, babile. Payaha, payaha, we call a chanoma bayon. Now, coro, ain't no, coro, nang and don't, but then, a compian pierre. Payaga, eddy no lurego, a pia, congi pigeon. Piama pierre, do the other pia, the summer shield to the piama pio. The general rule that you balu. Congi mingla, yam yam, yaulale. General Ekatel, Balu Kongi Mingla, Yam Yola. Palo Genori, a business diga, Yamachue Wale. Genori, a wing with a Balu Matola, Palu Mamiala, so she didn't weep on Matare, Nalonda, Pia, Sammy went yesterday. Adding Weiji, Nene Patate, Nalonda, Pia, Sepiro, Machenza, Babiole, a Nengedo, Amuma, Tessa, she did do Piapa, Amel, Gido, Amu, Ame. Pia, allow, we never to be purely. Weiji never to be purely. Mamiedo sees and go, don't sound yard rings, Rob. Season of your great up here, financial never to be purely. Weegee never to be pia purely. A child over Mario Pia, Webionamo, Weegee case out purely. Still Pia, a young Gongi Pigeon, still a young Tray Watson in a Piapide. I'm a Pia, a Mieda Sammy Wesity. Nene Canisacity. A good much Jota car. The candy Mimi Ozashimia, Jota Lato, Ajui, and a Chomabe. Mimi Sado, a Sasa Mataba.
အချားသောဥစ္စာရှိမှန်းကိုမြတ်မတိမမှတ်ပဲနေဤယောသတိပုံမြင်ရင်ကျွေး၍အသွေးအစင်းလဲလှတော်သူဖြစ်၏ယောသတ်အဲ့အိမ်မှာဘလောက်တောင်မှတစ္ဆာရှိတယ်ဆိုတခင်ကနောက်ဆုံးစိတ်ချလုံးလို့စားတဲ့အစားစာလို့ဘာမှမသိတော့မိမပါဝါရတော်သူမသိသူမိမတခြားတယောက်ကိုသဘောကျတော်သူမသိတော့ဒါပေမဲ့သူဘာကြောင့်လဲဆိုတော့ ရောတဲ့နဲ့ပတ်သက်ပြီးစိတ်ချတယ်။သူမိမနဲ့လွတ်ထိုင်နေရောတဲ့မပြတ်မအောင်ဆိုတာမျိုးအဲ့လောက်ထိစိတ်ချတယ်။အဲ့လောက်ထိစိတ်ချသွားတာ။ဘုရားဒီနေ့တင့်ကိုစိတ်ချခြင်းတယ်။ဘုရားတင့်လက်သေးကိုကောင်းကြီးစည်းစိမ်တွေမအပ်ခင်တင့်ကိုသူစိတ်ချခြင်းတယ်။ဘုရားခင်တင့်ကိုရင်းကင်း 9000 တင်ပလို့မြင်တယ်ဒီလဆောင်တင်ပလို့မြင်တယ်ဒါငါတခင်ငါ့ကိုသူ့ဥစ္စာသူ့ဥစ္စာတွေငါစီမံခန့်ခွဲခွင့်ရတာငါဥစ္စာမဟုတ်ဘူးငါဥစ္စာမဟုတ်ဘူးဘုရားခင်တင့်ကိုကောင်းချီးပေးလာတဲ့အခါဒါဘုရားဥစ္စာငါဥစ္စာမဟုတ်ငါဥစ္စာမဟုတ်တဲ့ငါကစီးနေစရာအကြောင်းမရှိဘူးဘုရားဥစ္စာငါဥစ္စာမဟုတ်ဘူးဘုရားကအဲ့ဒီလိုနှလုံးသားရှိတဲ့သူတွေကိုဘုရားသူ့ရဲ့ကောင်းချီးမင်္ဂလာ transfer လုပ်လာတယ်မယ်ခရစ်ဖာလုပ်လာမယ်ကျမ်းစာတစ်ပိုက်ကိုကျွန်တော်ကြည့်စေချင်တယ်ကပောက်ကြံခန်းကြီး 42 ကိုတင်အုပ်ဆိုးစေခြင်းကငါခန့်ထားပြီဘုရောတတ်အာမိန်တော်မူလေးရောတတ်ကဘာလုပ်လိုက်လဲအဲဂုတုတပြီလုံးအုပ်ဆိုးကိုခန့်လိုက်တယ်လက်စွပ်တော်ကိုချွတ်၍ရောတတ်လက်၌ဆွတ်စေတော်မူပြီးပိတ်ချောကိုလည်းခြုံစေပြီးအဝတ်ကိုလည်းဝတ်စေ၍လယ်ဘေး၌ရွှေစလဲကိုဆွဲစေပြီးတယ်50ငါးပါနောက်တစ
ဖာပေါ်ဒီဖာပဲစိတ်ချခဲ့ရတဲ့ယောသန်အခုဘသူပါစိတ်ချလာလဲဆိုဖာရောဘုရင်မှာစိတ်ချလာဖာရောဘုရင်ကအဲဂုတုတနိုင်ငံပဲအုပ်ဆိုးခွင့်ရတဲ့သူအဲ့ဒီနိုင်ငံပဲအုပ်ဆိုးခွင့်ရတဲ့သူကအခုဘာလုပ်ပြီလဲဆိုယောသက်ကိုသူ့နိုင်ငံကိုသူ့နိုင်ငံနဲ့ဆိုင်တဲ့ငွေရေးကြီးကြီးနဲ့ဆိုင်တဲ့ကဏ္ဍကိုဘုရားအုပ်ဆိုးခွင့်ပေးတယ်သင်ဘုရား financial dominion ပေးမယ်ငွေကြီးကိုစိုးဆန်ရတဲ့သူငွေနောက်လိုက်တဲ့သူမဟုတ်ငွေကိုခန့်ခွဲရတဲ့သူ hallelujah ငွေကိုရှာရတဲ့သူမဟုတ်ငွေကိုအမိန့်ပေးရတဲ့သူငွေမင်းဒီဘက်ကိုသွားမင်းဒီဘက်ကိုသွားမင်းအရှိကိုသွားမင်းဟိုဘက်ရက်ကွက်သွားမင်းဒီဘက်မြို့ကိုသွားငွေကိုအမိန့်ပေးရတဲ့သူဖြစ်လာမယ်ငွေကိုလိုက်ရှာရတဲ့သူမဟုတ်ဘဲနဲ့ငွေကိုအုပ်ဆိုးရတဲ့သူငွေကိုခွဲခန့်ရတဲ့သူတင့်ကိုဘုရားဖြစ်စေခြင်းနဲ့ဒါကြောင့်တချိန်ကပေါ်တီဖာအိမ်လေးမှာလှုပ်ရတဲ့အလုပ်ကိုအထင်မသေးနဲ့အဲ့ဒါကိုကြည့်ပြီးဘုရားကတင့်ကိုအခြေအနေပြောင်းလိုက်တယ်ဘုရားအမေတဲ့ဟာဒီနေ့ဖာရောဘုရင်ရဲ့ဥစ္စာကိုခွဲခန့်ရမှာမဟုတ်တင့်ဘုရားထာဝရဘုရားရဲ့စီးစိမ်ကိုခွဲခန့်ရတဲ့အခွင့်ဘုရားတင့်အောင်ပြပါကျောင်းတင်ဟာရောက်တဲ့နေရာတိုင်းမှာငွေရေးကြီးနဲ့ပတ်သက်ပြီးတော့ထားတဲ့နှလုံးသားမှန်ပါစေလို့ကျွန်တော်အားပေးခြင်းနဲ့ငွေရေးကြီးနဲ့ပတ်သက်တဲ့နှလုံးသားဘုရားအခုကြည့်ကြည့်ပါယောသက်ကဘာလုပ်လာပြီလဲဆိုတော့အေကုတုတိုင်းပြည်ရဲ့တနိုင်ငံလုံးရဲ့ကျွယ်ဝခြင်းကယောသက်လက်ထဲရောက်လာမယောသက်အခုဒီဒါငါဥစ္စာငါဥစ္စာလို့ तू မမှတ်ဘူးဒါဖရာဥစ္စာဒါဖာရောဥစ္စာဒီနိုင်ငံရဲ့ဥစ္စာဒါကြောင့်ငါအကောင်းဆုံးငါစီမံမယ်ဒါငါအကောင်းဆုံးစီမံခန့်ခွဲမယ်ငါအကောင်းဆုံးအလုပ်လုပ်မယ်ငါမျက်မျက်တတလုပ်မယ်အဲ့ဒီနှလုံးသားရှိတဲ့လူတွေလက်ထက်ရအမြဲတမ်းငွေရောက်လာတယ်ဆက်တင်ဒီနေ့မှာ financial breakthrough လို့အပ်နေတယ်ငွေရေးကြီးရဲ့ကြီးကျွန်ဘဝကိုရောက်နေတယ်ငွေရှာတဲ့သူပဲဖြစ်နေတယ်ငွေကိုပြန်စီမံရတဲ့သူမဖြစ်လာဘူးငွေကိုပြန်အမိန့်ပေးရတဲ့သူမဖြစ်လာဘူးငွေကိုပြန်ခန့်ခွဲရတဲ့သူမဖြစ်လာပဲငွေနောက်လိုက်ရတဲ့ငွေကိုရှာရတဲ့ငွေကြောင့်ဒီနိုင်ရနေဒီနိုင်မလုတ်ချင်လဲလုတ်ရတယ်ဖျားရင်လဲသွားရတယ်ပင်ပန်းရင်လဲသွားရတယ်မလုတ်ချင်ဘူးမထအဲ့ရမထရင်လဲထငွေကြောင့်တင်ဟာဒီနေ့အချိန်တစ်ခုခုထဲမှာဘောင်ခက်ခံရတယ်ငွေကြောင့်တင့်ဘဝကြီးဟာဒီနေ့ကြေးကျွန်ဘဝကိုရောက်နေတယ်ဆိုရင်အဲ့ဒီအရာကြီးအကူပြောင်းသွားတော့ဒီနေ့ကျွန်တော်ဝင်ရမယ်နှုတ်ကပတ်တော်ထဲမှာအပြေးပါပါတယ်အဲ့ဒါတော့ငွေပေါ်မှာတင်ဘလို့ထားမလဲဒီငွေဒီဖျားရှင်ငါ့ကိုကောင်းချီးပေးတာဒီဥစ္စာအားလုံးငါနဲ့မဆိုင်အောင်ဒီဟာအားလုံးကဖျားအိမ်တော်ငါသွားမယ်ဖျားနိုင်ငံတော်အတွက်သွားမယ်ငါဒီငွေတွေကိုဖျားအိမ်တော်အတွက်ခွဲခန့်မယ်ဆိုတင်းလက်ထဲကိုရောက်လာလိမ့်မယ်မင်းအခုရှိတဲ့အရာလေးကိုရှိတဲ့ ringgit ကိုတင်ရဟာဒါငါဥစ္စာဒါငါအတွက်ငါအတွက်ဖျားအိမ်တော်ကြတော့ ringgit တစ်ချက်ပဲထည့်ဖျားအိမ်တော်နဲ့ပတ်သက်တဲ့ကြက်ပဲနောက်တစ်ပတ်လည်းတစ်ကြက်ပဲဟိုတနစ်နေပြီတစ်ကြက်ပဲဟိုတစ္ဆာရှိရှိဒီဖျားเจ้ามาတက်တာ9နှစ်ရှိပြီ9နှစ်လုံးတစ်ကြက်ပဲတစ်ကြက်ကြီးပဲလာလို့ရင်တော့တင့်လက်ထဲကိုဖျားဘယ်လိုမျိုးပေးမလဲကျွန်တော်ဒီနေ့ငွေပေါ်မှာထားတဲ့နှလုံးသားတွေဒီနေ့ပြောင်းလဲရအောင်လို့အားလုံးအားပေးခြင်းတယ်ယောသက်ကိုဖျား
ငွေကိုစေခိုင်းတဲ့သူဖျားလုပလိုက်တယ်ကျွန်တော်နောက်တစ်ခုတွေဖတ်စီခြင်းနဲ့ထွတ်မြောက်ဝအခန်းကြီးထွတ်မြောက်အခန်းကြီး၁၂မှာ၁၂အခန်းငယ်၃၀ငါးမှာမောရှိစီရင်ဒီတိုင်းဣတိလအမျိုးသားတို့ဒီငွေတစားရွှေတစားအဝတ်တစားများကိုအေဂုတုလူတို့၌တောင်းကြ၏တောင်းသည့်အတိုင်းနဲ့ပေးကျင်သောစေတနာစိတ်ကိုအေဂုတုလူတို့အားသာဝရဖျားပေးတော်မူသည်ဖြင့်အေဂုတုလူတို့၏ဥစ္စာများကိုလူယူကြ၏မကြခင်အဲ့အဖြစ်အပျက်တွေရောက်လာတော့မယ်အေဂုတုလူတွေရဲ့ပိုင်ဆိုင်မှုတွေဟာဖျားသားသမီးတွေရဲ့လက်ထဲရောက်လာတော့မယ်လောကရဲ့စီးစိမ်လောကရဲ့ရွှေလောကရဲ့ငွေလောကရဲ့ကြွယ်ဝခြင်းဟာဒီနေ့ဖျားသားသမီးတွေရဲ့လက်ထဲကိုရောက်လာတော့မယ်ဟာလေလုယာဟာလေလုယာဖျားသားသမီးတွေလက်ထဲမှာဖျားသခင်ကအေကုတုလူတွေရဲ့အုပ်ဆောင်ဖျားအပ်တော့မယ်အဲ့ဒီအနံ့ခြင်းကိုခံရတော်သူများဖြစ်ပါစေဟာလေလုယာဘယ်နှယောက်ပါလဲတော့မသိဘူးဒီနေ့နှုတ်ကပတ်တော်နားထောင်နေသူတွေမှာဒီနေ့ကျွန်တော်ပြောတဲ့ prophecy တွေမှာအာကျွန်တော်အတွက်ဖြစ်တယ်အဲ့ဒါကျွန်တော်အတွက်ဖြစ်တဲ့သူဘယ်နှယောက်ရှိလဲတော့မသိဘူးမကြခင်ရောက်လာလိမ့်မယ်ဟာလေလုယာမကျွန်တော်ပြောတဲ့ strategy ကျွန်တော်ပြောတဲ့ principle အတိုင်းတော့သွားဖို့လိုတယ်ကျွန်တော်ပြောတဲ့ဖခင်ရဲ့နှုတ်ကပတ်တော်အတိုင်းတော့နှလုံးသားကိုထားတတ်ဖို့လိုတယ်ဖခင်ဒါဝိဒ်ကိုကောင်းချီးပေးတယ်ဒါဝိဒ်ကိုဖခင်ငွေရေးခြင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုပေးတယ်ဘာကြောင့်ဒါဝိဒ်ကိုဖခင်ကောင်းချီးပေးရတာလဲကျွန်တော်အဲ့ကျမ်းစာလေးကိုကျွန်တော်ကြည့်စေချင်တယ်ယာဇဝင်ကျောပထမဆုံးအခန်းကြီး29မှာအခန်းငယ်7တပန်ဒါဝိဒ်မင်းကြီးကဖျားသခင်ရွေးကောက်တော်မူသောငါသားရှောလမုန်သည်အသက်ငယ်၍လူသည်အမှုမူကားကြီးလိုက်တီဆောက်ရသောဗိမာန်သည်လူဘိတ်လူအတွက်မဟုတ်ထာဝရဖျားသခင်အဖို့ဖြစ်၏ငါ၏ဖျားခင်အိမ်တော်အဖို့ရွှေတစားလှုပ်เสียဖို့ရွှေကို၎င်းငွေတစားလှုပ်เสียဖို့ငွေကို၎င်းကြေးဝါတစားလှုပ်เสียဖို့ကြေးဝါကို၎င်းတန်တစားလှုပ်เสียဖို့တန်ကို၎င်းတစ်သားတစားလှုပ်เสียဖို့တစ်သားကို၎င်းရှာန်ကြောင့်နှင့်အယောင်မျိုးကိုထွက်၍စီစီရဖို့ကောင်းသောကြောက်အဖိုးထိုက်သောကြောက်မျိုးများစွာသောကြောက်ဖြူတို့ကို၎င်းတက်နိုင်သမျှအတိုင်းငါပြင်ဆင်ပြီ။သူမလုပ်တော့လေဒါဝိကဖျားရဲ့ဗိမ္မာန်တော်ကိုဒါဝိစောက်ခွင့်မရ။အဲ့ဗိမ္မာန်တော်ပြီးသွားလည်းမမြင်လိုက်ရဘူး။အဲ့ဗိမ္မာန်တော်စောက်ခွင့်လည်းသူမရခဲ့ဘူး။ဖျားဗိမ္မာန်တော်စောက်တော့သူ့မတုံဗိမ္မာန်တော်စောက်ဖို့ကြတော့ဘသူ့အတုံးလဲဆိုရှောလမုန်သူ့ရဲ့သားကိုဖျားအုံပြူတယ်။ဒါဝိရဲ့စစ်တိုက်တဲ့လက်နဲ့ဖျားဗိမ္မာန်တော်မစောက်ခိုင်းဘူး။အဲ့ဖျားရှောလမုန်ကိုတုံးတယ်အမဒါဝိဒ်ကအဲ့ဒီအိမ်တော်ဆောက်ခြင်းနဲ့နှလုံးသားဒါဝိဒ်ရဲ့နှလုံးသားအဒါဝိဒ်ကဘာလုပ်လဲသူ့လက်ထဲကိုဖခင်ကသူ့အောင်မြင်ခဲ့တဲ့ကာလသူ့ကြွယ်ဝခဲ့တဲ့ကာလဖခင်ကဘာလို့ဒီကြွယ်ဝခြင်းပေးလဲဒါဝိဒ်ကသူ့ကြွယ်ဝခဲ့တဲ့ကာလရဲ့ရွှေငွေတစ်သားကြောက်တန်အားလုံးကိုသူကဘယ်မှာတူထားလဲဆိုတော့ဂိုဒေါင်တစ်ခုမှာတူထားပြီးတော့အိမ်တော်ဆောက်ဖို့ဆိုပြီးစုထားတယ်ဖခင်အိမ်တော်အတွက်ဆိုပြီးစုထားတယ်ဒါဝိဒ်ရဲ့နှလုံးသားအဲ့လိုနှလုံးသားသူ့ပတ်ဆက်ရတဲ့ခါဒါကအိမ်တော်အတွက်ဒါကတော့ငါအတွက်ဒါကတော့အိမ်တော်အတွက်ဒါကတော့ဒါကတော့စားဖို့အတွက်ဒါကတော့ဖျားအိမ်တော်ဒါဧဝံဂေလိဒါသာသနာဒါဟိုဒါမိပါမယ်ဒါကဘာအတွက်ဒါကတော့ဖျားလူတွေအမျိုးမျိုးသူကဘာလုပ်ထားလဲဆိုလို့ရှိရင်သူ့ရဲ့ရသမျှဝင်ငွေတွေအောင်မြင်မှုတွေရွှေတွေငွေတွေကိုသူကအိမ်တော်အတွက်ဆိုပြီးသူကအမြဲတမ်းသူကဘာလုပ်ထားလဲဆိုလို့ရှိရင်ဂိုဒေါင်တစ်ခုစောက်ထားတယ်။တင်းတော့လောလောဆယ်ကျွန်တော်ဂိုဒေါင်စောက်ဖို့မပြောပါဘူး။အားဆရာကျွန်တော်အဲ့ဒါဆိုရင်ဒီနေ့ကစားပြီးဂိုဒေါင်ပြေးစောက်တော့ဂိုဒေါင်အထိမလို့သေးပါဘူး။စာအိပဲလိုပါတယ်ဖခင်အိမ်တော်အတွက်ဒီနေ့ဖယ်တတ်တဲ့အကျင့်ကျွန်တော်တို့ရှိရအောင်ဘာကြောင့်ဒါဝိဒ်ကိုဖခင်ကောင်းချီးပေးလဲဒါဝိဒ်လက်ထဲကိုဖခင်ကဘာလို့ပိုင်ဆိုင်မှုတွေအပ်လိုက်လဲဖခင်အိမ်တော်အတွက်ဖယ်တတ်တဲ့နှလုံးသားရှိလို့ဂိုဒေါင်ထဲကိုဖယ်ထားတာသူပြင်ဆင်ထားတယ်ငါသားရှောလမုန်တက်လာတယ်တန်းဆောက်လို့ရအောင်အဲ့ဒါဒါဝိဒ်ရဲ့ဝေရေးကြီးအပေါ်မှာထားတဲ့နှလုံးသားဖြစ်တယ်အဲ့ဒါအခန်းငယ်3မှာဒါမှဒီမှလာပြီနောက်တစ်ခုခင်ငယ်သုံးပါငါ့ဖျားသခင်အိမ်တော်၌ငါစိတ်နှလုံးဆွဲလန်းတော့ကြလာပြီနော်ငါ့ဖျားသခင်ရဲ့အိမ်တော်မှာတဲ့ငါရဲ့စိတ်နှလုံးကဆွဲလန်းလွန်လို့ဆွဲလန်းလွန်လို့ဟိုအဲ့အိမ်တော်မှာလာစားဘယ်လောက်ရမလဲမသိဘူးအမှုတော်ဆောင်ရင်ဝင်ငွေဘယ်လောက်ရမလဲအလူငွေဘယ်လောက်ရမလဲအဲ့ဒါကိုဆွဲလန်းတာမဟုတ်ဘူးဖျားအိမ်တော်ကိုသူဆွဲလန်းတဲ့အခါမှာရဖို့အတွက်ဆွဲလန်းတာမဟုတ်ဘူးဘာအတွက်ဆွဲလန်းလဲထိုတန့်ရှင်းသောအိမ်တော်အဖို့ပြင်ဆင်သောဥစ္စာမှတပါကိုဥစ္စာထဲကအော်ဖရာရွှေအခွက်3000နဲ့ကြောက်ထရံတို့ကိုမွဲမှန်စရာဖို့ငွေစဉ်9000ကိုငါဤဖျားသခင်အိမ်တော်အဖို့ငါပေး၏တဲ့ကိုတော်ထဲမှာတင်ထားတဲ့ရွှေတွေငွေတွေရတသက်အခုသူ့ရဲ့ကိုပိုင်သုံးဖို့အတွက်ပတ်စံထဲကနေသူကဘာလုပ်တော့လဲရွှေကိုဘယ်လောက်သုံးလဲဆိုတော့အခွက်3000နဲ့အော်ဖရာရွှေကိုအခွက်3000ငွေကိုကြတော့ဘယ်လောက်လဲဆိုလို့ရှိရင်အခွက်9000ဖျားရဲ့အိမ်တော်အတွက်သူပြန်ဖယ်တဲ့เซโบตะโพมามาตะโพอ่ะตั้วบี้ๆโก
ကိုဘိုတွေကနေလဲပြန်ဖဲတယ်ဒါဝိတ်ကဆယ်ဘို့တဖို့ရဲ့ကိုဘိုတွေကနေပါပြန်ဖဲတာမဟုတ်ဘူးဒါဝိတ်ကသူ၃မဲ့၃စရိတ်ထဲကနေပါရွှေ၃တောင်းငွေအခွက်9တောင်းရွှေအခွက်အဲ့၃တောင်းကဘယ်လောက်ရှိလဲဆိုလို့ရှိရင် US dollar 6 billion ရှိတယ် 6 billion billion 6 6 billion 6 ကလေး ဖယ်ထားလိုက်တယ်ငွေအခွက်9000ကဘယ်လောက်လဲဆိုလို့ရှိရင် 300 million silver 300 million silver and 6 billion gold ဖယားရဲ့အိမ်တော်အတွက်သူ့ရဲ့ကိုယ်ပိုင်သုံးမဲ့ထဲကနေပြန်ဖယ်တာထပ်ဖယ်တာ hallelujah အဲ့လိုပေးတာအဲ့လိုနှလုံးသားရှိတဲ့သူလည်းဖယားအဲ့လိုပေးရတဲ့ခွင့်ပေးတယ်ဒီနေ့နားထောင်နေတဲ့သူတွေထဲမှာအဲ့လိုပေးခွင့်ရတဲ့သူတွေများစွာပေါ်လာပါစေ hallelujah ဆရာကျွန်တော်ကတော့1 ringgit ပဲကျွန်တော်နှလုံးသားကတော့1 ringgit ပဲအော်နည်းနည်းကောင်းကြီးရရင် 5 ringgit ပေါ့တပတ်တစ်ခါ5 ringgit အော်တစ်ခါတစ်လေကောင်းကြီးရရင်လဲ 10 ringgit ပေါ့ No, go 6 billion, 300 million, big win yard to the people that you need. Nalunda ain't no my swag alone. I look page and Nalunda she would allude. Hallelujah. Tajam Pia, Tawigo, come she be get. But you know, set watching. And I can't get blown my resolution. Do what you look at it? And get Lima. I'll song Jolly man, nah, eat Piat, ain't no a book, nah, be eat. And get Ama. Sweetie, sweet as our book. Waiting, wait as our book. ဆရာသမားလုတ်တမရအဖို့ဖြစ်၏တို့ဖြစ်၍ယနေ့ထာဝရဖျားအားကိုဥစ္စာကိုအဘယ်သူပူဇော်ခြင်းတနည်းဟုပရိသတ်အပေါင်းတို့အားမေးတော်မူလျင်နဲ့ပရိသတ်တွေကိုသူမေးပြီဘယ်နဲ့ရောက်ကောဖျားသခင်ကိုကိုယ့်ရဲ့ဥစ္စာကိုဥစ္စာကိုဥစ္စာဖျားခင်တင့်ကိုပေးထားတဲ့ကောင်းကြီးမင်္ဂလာဖျားသခင်ကိုဘယ်နဲ့ရောက်ပူဇော်ခြင်းတလဲအဲ့လိုမေးလိုက်တဲ့အခါမှာအခန်းငယ် 6 မှာ အဆွေမျိုးတို့၏အကြီးအကဲများဣသရေလအမျိုးအသီးသီးတို့ကိုအုပ်ဆိုးသောမြင်းများလူတထောင်အုပ်တရာအုပ်ရှင်မင်းအမှုတော်ကိုစီရင်သောသူများတို့သည်ကြီးညိုသောစိတ်ရှိ၍ခေါင်းဆောင်ပိုင်းနေနော်ခေါင်းဆောင်ပိုင်းနေအုပ်ဆိုးရတဲ့ဘုရင်နေမင်းနေကြီးညိုသောစိတ်ရှိ၍ဟိုအောက်ကသူတွေတော့ကြီးညိုလားမကြီးညိုလားမသိဘူးတကယ် ဖယားဘာလို့တရတော့အလိုချင်းမြောက်လဲဒီလားအဲ့လိုနှလုံးသားရှိလို့အချင်းမြောက်တာအဲ့လိုပေးခြင်းနဲ့အတန်ကြားကဒါဝိတ်ကလေမင်းပေးနော်မင်းပေးနော်မင်းဘလောက်တွေမတတ်မှတ်ဘူးဒါဝိတ်ကဘသူပေးခြင်းလဲပဲမေးတာမေးပေးခြင်းတွေကအတန်ထွက်တာခေါင်းဆောင်တွေအတန်ထွက်တယ်အုပ်ဆိုးနေတဲ့မင်းတွေအတန်ထွက်တယ်ခေါင်းဆောင်ပိုင်းတွေအတန်ထွက်လာပြီဘာလို့တော့လဲဆိုလို့ရှင်အခန်းငယ် 9 မှာ ရွှေအခွက်9000နဲ့ရွှေဒင်းက1000ငွေအခွက်3000ကျွေးဝါအခွက်3000တန်ခွက်3000ကိုလှူကြည်ရွှေအခွက်9000ရွှေဒင်းက1000ငွေအခွက်3000ကျွေးဝါအခွက်3000တန်ခွက်3000ကိုလှူကြည်ဆရာတပါးတော့ဘယ်လောက်ပြောလဲဆိုတော့အင်းနေ့တနေ့တည်းမှာဒါဝိတ်တို့ ဆရာတပည့်တွေအားလုံးလှူလိုက်တာဘယ်လောက်လဲဆိုတော့16ကတိဖခင်အိမ်တော်အတွက်တရက်ထဲမှာလှူပလိုက်တယ်ဒီနေ့ဒီ UMC ကအသင်းသူအသင်းသားတွေအဲ့လိုမျိုးတရက်ကြရင်တရက်ထဲမှာသူကဘယ်နှစ်မီလီယံသူကဘယ်နှစ်ဘီလီယံသူကဘယ်နှစ်မီလီယံလှူခွင့်ရတဲ့အသင်းသူအသင်းသားတွေနဲ့အမှုတော်ဆောင်ကြီးကိုမောင်တို့မှခေါင်းဆောင်တွေဖြစ်ကြပါစေလို့ယေရှုနာမ၌ပရောဖက်ပြုပါတယ်ဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ
Hallelujah. Pia in order. Tawiga Pia in order. We can't die Tabida. Atema Tainabida, Shuiting, waited the Dari Tanikolo, or go down as Sudabida. Tabi me, million a chida, baby, that appear. 2 years Osa, they got a top agent in the Indomanga, saying the Loma Swekade, Tajamlonga, Indogo Pagin, Palaule, 6 billion, 6 billion gold, 300 million silver, good to carry Indoma people like. The machine you go on, ma.
Eddie lo pay queen yard at Jesus or Teno Potayabasi. I lo pay queen yard at Duriha. Throw Saint Aloha. Ain't all my swag at all. Throw Saint Aloha, we must wake at Ambo. Ain't all my swag at Pablole. D. Adi Aloha, now Samofu. Nahat Panazo County Tampe. Nothing where you think we are. Daddy Aloha house at Hapiatella. Piatkin Teller. No, Mother Jinjo. Piatkin Tangada Ladda. Daddy Aloha Piangao Pirana. Not Pia ain't no Pajanga. One ring give it to Yamale. Pajan five ring give it to Yamale. Ding where you are Pia County Bida. Pia Nang and Oranga Kumbian Dwame. Any load. We bombatare Nalonga. Thin Jabi Suyin. We eat in a Patabi Piatin. Say Chabi. Say Chai. Pia say Chai. Piaga. Ego do Luria Osago. Payaga to Tadmini and let him transfer to Billy. Hallelujah, Rima Kabalabashi Kalababa Rabba Santalabaya. Hallelujah, Majaki Majota Lupoguri Polame. Majaki Majota Lupoguri Tidia Potolame. He shook it on Namani Prophet Puri. A thin Oregon is Jota Lupoguri Polame. We eat in a Pata Payasa Chalu Yari to Repolam. We eat in a Petalush Patalushi Paya Say Chabi and then Tari and then Jingo Kanyari to Rimiazo Polame. Ya in order than be there. Pia person Lulum hope. Pia movie Lulum hope. Pia then Jibus or Hinega. Eddie Yari to Lulum hope. Salam Nazio Geno Chizzi Jenny. Nazi Gumio do Salama. And a Kunema. Nai Lumiaru Natam Yang Nap Yomi. Oh, Idri Lam Yo, then the Panang Nat that they can be. Nai Piatkin. Nadi Piatkin Pi. Then eat Piatkin Pi. And a shimmer. Me show the Jima Sayu, Jipu Zotin, a Mumu at work, Nadi, thin night, a pimatin, To Jito di, Nashima, a Saint Shijai, thin ain't ega noago lagao, thin chan ega, say tigo lagao, Nama Kamajure. Piazim without Piazim Jipu Zokanega, a thin chan ea, thin ain't ea, say the Tori, Lojanomo. And get the same, daughter and she the marinate, the town door, town boma, she door, trace and loading house up here. Pia Bolong. Arabia Balek. The Piao Puzo is a Piama Machidomo. Goro da Goro Oza. Goro Nangano Machano Piampimi. Ain't a Longa Shijava. Ain't a Longa Shijava. Ain't a Longa Shimabe. We ne sign it. Pawaya transformation at Tempoama Nea Julali. We eji ne sign it. Financial breakthrough. Financial dominion. We eji go so san yare quay. We eji go omi yare quay. We eji go can quay can yare quay. We eji go a main be yare quay ha. Think upon my Eddie Jesuro Yola book at Waka. We upon my tarin, Nalondane, a mien, dine, pubian, pian label, lobare. And yes, cinema. Dota yero di nga nai shijai. Nadi ngamolin tingo mabio. Logan it. Loka uza di nga uza pi. นัวตาวงาซามิรอสိတ်ทวยงาตอกมิรอเจซุรอชีมวนจินจิกโกพยาทะคินอาปูโซรอติสสากริทาดิอไดอเมญซงดอพยาไนติสสาวิกโกผีรออมุยอกดอกาลาไนงาโกปะทนาปิรองาดิเกลุมิเตนดิแลงาโกชีมวนเล่มิหูเม็งดอมูอิพยาอุเตนปูโซเรกะพยาโลลุมโหเตนเกลุชินคันยาโบตวะเตนพยาเนติสสาวิปิรเรกะพยาเอ้อุสสาดิตะคุมางาบะลุอาลุงงาปายเน ทำไมติ้นปูโซเรกะพะยาเอ็งเนาะพะยาနိုင်ငံเนาะพะยาทခင်ရဲ့ရှိမှာတင်လာရောက်ပူโซเรအခါမှာဘာအတွက်လဲဆိုအဲ့ဒါတင့်အတွက်ဖြစ်တယ်တင့်ကယ်လွတ်ချင်းခံရဖို့တင့်လွတ်မြောက်ချင်းခံရဖို့တင့်ငွေကြီးနေပတ်သက်ပြီးကောင်းကြီးရဖို့တင့်ဖရားအိမ်တော်မှာဘာလို့များများထဲ့လဲတင့်ကောင်းကြီးရဖို့အတွက်ဖြစ်တယ်ဟာလေလုယာဒါကိုကျွန်တော်တို့ဟာမြင်ဖို့အတွက်လိုအပ်ပါတယ်ပေါ်လူကဒီလိုပြောတယ်ဖိလိပ
ထို့သောငါဆိုတော့လေအလူကိုငါရှာတီမဟုတ်တဲ့သင်တို့၌ကြွယ်ဝခြင်းအကျိုးကိုရှာ၏တဲ့ယခုအခါအရာရာ၌ငါရတတ်၏တဲ့ပေါ်လူကမင်းတို့ပေးတဲ့အလူကိုငါလိုချင်လို့မငါတတလောနေမြို့မှာရောက်တဲ့ချိန်မင်းတို့ပို့လိုက်တဲ့အလူကိုငါနှစ်ချိန်တိုင်အောင်ခံရတယ်ငါအဲ့ဒီအရာအတွက်ဂုံပြုတဲ့ဒါကြောင့်အဲ့ဒီလိုပြောလို့ငါအလူကိုရှာနေတာမဟုတ်ဘူးတဲ့သင်တို့ရဲ့ကြွယ်ဝခြင်းကိုရှာနေတာဟာလေ
supplying all my need. Then ye pia the kia. Bong anu boro nai. Chue wa do si zeng si di a dine. Then no alo si de miago. Ye shook abi bezo zimi. Chue wa jin yau la. Pa jau.
ငွေအပေါ်မှာထားတဲ့နှလုံးသားမှန်လို့ပါဖေငါဥစ္စာငါနှမျိုးစရာကြီးတော့ငါဒီရာယူငါဒီလိုပါဝင်လိုက်ရင်ငါဒီလောက်ကြီးကိုဖျားအိမ်တော်မှာငါပေးကမ်းလိုက်ရင်ဩဒီအရာငါဖျားနိုင်ငံတော်မှာမျိုးစေ့ချေးလိုက်ဟာနှမျိုးစရာကြီးတော့ငွေအပေါ်မှာထားတဲ့နှလုံးသားပေါ်မှာကျွန်တော်တို့ဖျားစာမေးဖွဲ့စစ်ပါတယ်အဲ့ဒီကနေလာပြီးတော့ပဲဖျားငွေကြီးနဲ့စိုင်နဲ့ငွေကြီးပိုင်းဆိုင်ရာအောင်မြင်
ဖျားနိုင်ငံတော်အတွက်တော့မှာထိုက်တန်တယ်လို့မြင်ရင်မများပါဘူးဒီထက်များတဲ့အရာတွေလည်းဖျားအဲ့လိုပေးခွင့်ရဖို့တင့်ကိုအပ်လာလိမ့်မယ်ဟာလေလုယာ ဟာလေလုယာ ကျွန်တော်ပြန်သွားခြင်းနဲ့ခုနကျွန်တော်ဖတ်ခဲ့တဲ့ရာဇဝင်ကျောင်းအခန်းကြီး 29 မှာအခန်းငယ် 6 မှာအခန်းကြီး 29 အခန်းငယ် 6 မှာဒါဝိဒ်လှူတယ် ตรุบลุณะลงตาเนี่ยหลุเลยฮึฮาหลุอลุงวยะแลงางากาหลอกก่องนี่ล่ะเวอะหลุอลุงวยะแลม้าไล่ตาไอ้อตันถั่วได้ตัวตะเกณฑ์เนาะเนเน่ไปแท้ดิย้ายมาแท้ดิตัวไอ้อตันมาถั่วปี้ย่าดาเปี่ยวลุปี้ได้ตัวไอ้อตันมาถั่วบ้ามาไม่แท้ดิตัวไอ้อตันมาถั่วดิมาบ้าอตันบ้าเปียวไล่เลยหลุม้าโหลที่ส่งลินต้อ 2 ลงจีญูต้อสึกตะบอชื่อยวยทารพะอาปู่ซอต้อจ่องวันหมี่ยวจะอิปี้ย่าดาเปี่ยวนี่ล่ะ Dilo million ne pay ni da tu dia pay da wa pyo ni lo dilo pay kwin ya da pay kan chin ma pyo da a la chang pay kwin ya ba pyo ja le david min ji le alon ta ya wan myaw taw mu yi hallelujah david le pyo de david le hey min no pay da mya de no shot au no ma lo david wan myaw de he ma wan myaw de akhan nge 16 ma akhan nge 16 a chin lou de phya kin thara phya ကိုယ်တော်ဤနာမအဖို့ကိုယ်တော်ဤအိမ်ကိုတိဆောက်ခြင်းအလို့ငါအကျွန်ုပ်တို့ပြင်ဆင်သောဤဘန္နာရှိသမျှသည်တကိုးတော်ကြောင့်ဖြစ်ပါ၏ဒါဝိဒ်တို့ဘယ်လိုတတ်မှတ်လဲဒါဝိဒ်အခုပေးခွင့်ရတာအားလုံးကကျွန်တော်စူးစမ်းခဲ့တာမဟုတ်ဘူးကျွန်တော်အလို့စူးစမ်းလို့ကျွန်တော်အိုဗာတိုင်နေစင်းလို့ပင်ပင်ပန်းပန်းနဲ့အိုပတ်တိုင်းနေပါပိုစင်းလို့ကျွန်တော်လာစာတွေကနေကျွန်တော်အခုလို့ပေးခွင့်ရပါ
ဒီလိုမျိုးရောက်လာတာတွေအားလုံးကကျွန်တော်လုတ်ခဲ့လို့မဟုတ်ပါဘူးကိုတော့ကျွန်တော်လုတ်ခဲ့လို့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့ကိုတော့တကူတော်ကြောင့်ဖြစ်ပါတယ်ကိုတော့ခွန်အားပေးလို့ပါကိုတော့ကောင်းကြီးပေးလို့ပါကိုတော့ဖိတ်သိမ်းလို့ပါအဲ့လိုကျေးဇူးတော်ချီးမွမ်းပြီးပြန်ပေးတတ်တဲ့သူဒီအရာတွေအားလုံးကဖရားပဲပိုင်တယ်အခုရတဲ့ကောင်းကြီးတွေအခုရတဲ့လာစားတွေအခုရတဲ့ဝင်ခွေတွေက
ဖြစ်တယ်ငွေရေးကြေးရေးဖို့သင်ဘယ်လိုစီမံခန့်ခွဲနေလဲဆရာကြီးမတ်စမိုရိုကတော့ပြောတယ်ကိုရမီလီယံဒေါ်လာပေးပါမီလီယံဒေါ်လာပေးပါပတ်စံရတဲ့အခါမှာဒေါ်လာ100ဘောင်းပြီးဝယ်တယ်ဒေါ်လာ200ကျတော့အင်ဂျီဝယ်တယ်ဖခင်เจ้าမှာဒေါ်လာ20ထည့်တယ်ဖခင်အဲ့လောက်ဘီလီယံဒေါ်လာတင်အဲ့လိုလူလက်ထဲကိုအယောင်ဖျားသခင်ကမယူဘူးလို့သူကပြောတယ်ဖျားသခင်အဲ့လောက်မညံ့ဘူးဒီနေ့ဘာကြောင့်မီလီယံနဲ့ချီဒါဝိတ်လက်ထဲရောက်တယ်ဘာကြောင့်ဒါဝိတ်ကတပည့်တွေထဲမှာမီလီယံနဲ့ချီချမ်းသာကြတယ်ဖျားအိမ်တော်သူတို့ဆွဲကတ်တယ်အဲ့လိုပေးခွင့်ရတာကိုသူတို့ပျော်နေကြဝမ်းမြောက်နေကြတာပေးရတဲ့အခွင့်ဖျားပေးတယ်ဟာလေလုယာဒီနေ့ပေးခွင့်ရတဲ့အသင်းသူတင်သားများဖြစ်ပါစေပေးခွင့်ရတဲ့ယုံကြည်သူညီကိုမောင်နှမများဖြစ်ပါစေယေရှုခရစ်တော်နာမနဲ့ prophet ပြုတယ်ဒီ live မှာကြည်နေတဲ့သူတွေထဲကနေတရက်ကြရင်မီလီယံနဲ့ချီဖျားအိမ်တော်ကိုပါဝင်တဲ့သူတွေပေါ်လာလိမ့်မယ်မီလီယံနဲ့ချီသင်တို့ရဲ့ business တွေကအောင်မြင်ပြီးသင် business ကနေမီလီယံနဲ့ချီဖျားသခင်ရဲ့တကောတော်ကြောင့်အောင်မြင်တဲ့ business ကနေဖျားအိမ်တော်အတွက်ဖျားသာသနာအတွက်နောက်ဆုံးသောကာလရဲ့ note မှုအေဝင်ဂေလိအတွက်အရာခသိန်းကိုပါဝင်လာတဲ့အသင်းသူအသင်းသားတွေယုံကြည်သူညီကိုမောင်နှမတွေဒီနေ့ကြည်နေတဲ့သူတွေတွေကနေပေါ်လာလိမ့်မယ်ယေရှုခရစ်တော်နာမနဲ့ prophet ပြုပါတယ် hallelujah hallelujah အခန်းငယ်19မှာအကျွန်ုပ်တို့ဘုရားသခင်ကိုတော်သည်စိတ်နှလုံးကိုစိတ်၍ဖြောင့်မတ်ခြင်းသဘောကိုနှစ်သက်တော်မူသည်ကိုအကျွန်ုပ်တို့သိပါ၏ဘုရားဘာလို့ဆက်လဲစိတ်နှလုံးကိုစစ်တယ်ဖြောင့်မတ်ခြင်းသဘောကိုနှစ်သက်တယ်စိတ်နှလုံးကိုစစ်တယ်ဗျာ
Tini general who let her go young lady, Joy watching her. General let her young lady, we ye jee. But love on me in the lay. General in the long nan every time. General sing long sit up here after day. A general who got pyong much in the ball, genio do say she did it. Pyong much in the ball. Bale pyong much in the ball. Ah, the young house are more. Not pyong out, gong ye beat. โอ้งาตุเอ็งรอด้วยงาเปลี่ยนไปมั้ยงาฉีมัวงาเจซุรอฉีมัวมั้ยโอ้เผ่าซงวิญญาณนี่ตาตนาด้วยเอ้วิงกฤติยาฮ้อบ่ได้โอ้นําอดีตที่ป่วยนี่ด้วยอดีตเนี่ยด้วยดีแกนน่ะด้วยดีเนี่ยลูกนี่เหมียวซอเปียงเลยมั้ยหาด้วยโอ้ลูกนี่เนี่ยพยาเนี่ยทิ้วยามั้ยทิ้วยามั้ยคอนเฟอเรนซ์ด้วยโอ้ดีอขวัญเยด้วยโอ้พยาเอ็งรอตีซ้อมมั้ยยาอ้าวอ้าวซ้อมมั้ยยาโอ้สุดๆด้อมมั้ยยาด้วยบากันน่ะนี่แหละพยาเย
ဤဘန္နာရှိသည်မြောက်ဘာလို့ပူဆိုတာလဲကြီးညိုသောစိတ်နဲ့ဖြောင့်မတ်သောသဘောရှိလို့အဲ့ဒီလိုကြီးညိုသောစိတ်နဲ့ဖြောင့်မတ်သောသဘောရှိတဲ့လူတွေရဲ့လက်ထဲကိုအဲကုဒုရဲ့စီးစိမ်တွေရောက်လာလိမ့်မယ်အဲကုဒုလူတွေရှိကိုတင်သွားတောင်းတော့မှရလာတဲ့စီးစိမ်တွေဟာတင်ပျော်ဖို့အတွက်တင်နွားရုပ်လုပ်ဖို့အတွက်ပဲမဟုတ်ပါဘူးဣတရေလလူမျိုးတွေကအဲကုဒုကထွက်လာတဲ့အခါအဲကုဒုလူတွေရှိကနေစီးစိမ်တွေဟာဖျားသားသမီးတွေလက်ထဲရောက်လာဒါပေမဲ့ခတ်တာဖျားသားသမီးတွေကလေကောင်းကြီးမင်္ဂလာနဲ့မထိုက်တော့အဲ့ဒီကောင်းကြီးကိုဘာသွားလှုပ်လဲဆိုတော့ရွှေနွားယုတ်ကြီးတို့လှုပ်လိုက်တယ်နွားယုတ်ကြီးတို့လှုပ်ပြီးကိုးကွယ်ကြတယ်အဲ့မှာတို့ပျော်ပါကြတယ်ဖျားသခင်တင့်လက်ထဲကိုထဲတဲ့ကောင်းကြီးမင်္ဂလာအဲ့အတော့မဟုတ်ပါဘူးဖျားသခင်တင့်လက်ထဲကိုထဲတဲ့ရွှေတစားငွေတစားကတဲတော်ပြန်ဆောက်ဖို့ဖြစ်ပါတယ်အဲ့ကမမောရှေကဘာလုပ်တော့လဲအားလုံးအလှခံတယ်ကဲရွှေတွေတစားရွှေတစားငွေတစားတွေကြောက်တံပရမရအားလုံးလာကြဖျားအိမ်တော်ဒီနေ့တဲတော်ငါဆောက်ပဲအဲ့တဲတော်အတွက်လက်ပါဝင်ကြလို့သူပြောတဲ့ခါမှာဣတရေလလူမျိုးတွေစေတနာစိတ်နဲ့လာပေးကြတယ်ဖျားဘာကြောင့်တင့်လက်သေးကိုဒီနေ့လောကသားတွေရဲ့အဲကုဒုသားတွေရဲ့ကောင်းကြီးကြွယ်ဝခြင်းတင့်လက်သေးကိုဘာလို့ဖျားဒီနေ့ transfer လုပ်မလဲဆိုရင်အိမ်တော်ဆောက်ဖို့ဖြစ်တယ်သူ့နိုင်ငံတော်အတွက်ဖြစ်တယ်နောက်ဆုံး revival အတွက်ဖြစ်တယ်နောက်ဆုံးနိုးထမှုအတွက်ဖြစ်တယ်သင်ရောဒီနေ့အဲ့ထဲမှာငါပါခြင်းအဲ့တည်းငါပေးတဲ့သူတယောက်ဖြစ်ချင်တယ်ကိုတော့ကျွန်တော်ငွေကြေးပိုင်းဆိုင်ရာမှာစိုးဆန်တဲ့သူဖြစ်စီပါငွေကြေးကိုစီမံခန့်ခွဲရတဲ့သူဖြစ်စီပါငွေကြေးကိုအမိန့်ပေးရတဲ့သူဖြစ်စီပါဟဲ့မင်းဟိုဘက်သွားဟဲ့မင်းဟိုဘက်နိုင်ငံကိုသွားနိုင်ငံအလိုက်လှူရတဲ့သူတွေဟိုနိုင်ငံကငါလှူမယ်ဒီနိုင်ငံကငါလှူမယ်မကြခင်နောက်ဆုံးသောကာလမှာကမ္ဘာမှာကြီးစွာသောဆင်းရဲခြင်းရောက်လာမှာပါကမ္ဘာမှာကြီးစွာသောအစာခေါင်းပါခြင်းရောက်လာမှာတမချန်းစာဖြစ်တဲ့အဖြစ်ပြက်တွေဟာအလကားပြောပြခဲ့တာမဟုတ်ပါဘူး။ကမ္ဘာမှာကြီးစွာသောခေါင်းပါခြင်းရောက်လာမှာပါ။ဒါပေမဲ့အဲ့ကြီးစွာသောခေါင်းပါခြင်းရောက်လာတဲ့တပြိုင်နက်ဖျားရဲ့သားသမီးတွေလက်ထဲမှာလည်းကြီးစွာသောငွေရေးကြေးနဲ့ပတ်သက်တဲ့စီမံခန့်ခွဲနိုင်တဲ့ပိတ်သိက်တွေရောက်လာတယ်။အဲဂုဒုတိုင်းပြည်မှာအစာခေါင်းပါခြင်းရောက်လာ။ခါနန်ပြည်မှာအစာခေါင်းပါခြင်းရောက်လာတဲ့အချိန်မှာယောသက်ရှိမှာအစာအာဟာရတွေပြည့်စုံနေတယ်။ယောသက်ကဂိုဒေါင်လိုက်သိမ်းထားရတယ်။အဲ့ဒါဒီအားလုံးကသူ့စားဖို့မဟုတ်ပါဘူး။သူလူတွေအတွက်ပြန်ကောင်းကြီးဖြစ်စေဖို့ခွဲခန့်ဖို့အတွက်ဖခင်သူ့အပ်လိုက်တာပါသူငွေရေးကြေးရေးပေါတိဖာအိမ်မှာသူအလုတ်လုတ်တုန်းကထားခဲ့တဲ့စိတ်နေသဘောထားဟာဒီနေ့ထိမပြောင်းလဲဘူးအဲကုဒုတိုင်းကြီးရဲ့ဖာရောဘုရင်ရဲ့ဥစ္စာတွေကိုသူခွဲခန့်တဲ့အခါမှာလဲသူအဲ့နှလုံးသားနဲ့ခွဲခန့်ဒါငါဥစ္စာမဟုတ်ဘူးဒါဒီနိုင်ငံရဲ့ဥစ္စာဖခင်သခင်ရဲ့နိုင်ငံတော်အသင်းကိုကောင်းကြီးပေးတယ်လို့သင်သဘောတူရင်ဒါငါဥစ္စာမဟုတ်ဒါဖျားနိုင်ငံတော်ရဲ့ဥစ္စာအဲငါဒီနိုင်ငံအတွက်ငါခွဲခန့်မယ်ဒါဖျားအိမ်အတွက်ဒါဖျားနိုင်ငံဒါအေးဝင်ကလေးအတွက်ဒါအမှုတော်ဆောင်တွေအတွက်ဒါသာသနာပြုတွေအတွက်ဒါဘာအတွက်သင်ဒီနေ့ပေးချင်တဲ့နှလုံးသားဒီနေ့တက်မှာရှိရပါမယ်ပေးချင်တဲ့နှလုံးသားရှိရမယ်ကမ္ဘာဦးကျန်းအခန်းကြီး48မှာအခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်73ကနေစအခန်းငယ်73ကနေအလုံးစာခေါင်းပါ၍တပြည်လုံးစားစရာမရှိတော့ကြောင့်အဲဂုဒုပြည်နဲ့ခါနန်ပြည်ဒီအာရော့လေဤအဲဂုဒုပြည်နဲ့ခါနန်ပြည်မှာအာရော့လာပြီကမ္ဘာစီးပွားရေးတရက်ကြရင် global famine ကမ္ဘာကိုပြန် shake လုပ်တဲ့အချိန်ရှိလာလိမ့်မယ်ကမ္ဘာကိုပြန်လှုပ်ခါတဲ့ကာလရောက်လာမယ်အဲ့လိုကာလမှာအငယ်14မှာပြည်သားဝယ်သောစဘာအဖို့အဲဂုဒုပြည်ခါနန်ပြည်၌တွေ့သမျှသောငွေကိုရောသက်စုသိမ့်၍နန်းတော်သို့တွင်းထားလေဤလူတွေရေလေပျို့ကြနေတဲ့အချိန်မှာရောသက်ရှိမှာအများကြီးရှိတယ်။ဘုရားဘာလုပ်လိုက်လဲ။အဲကုဒုပြည်ရဲ့ကျွယ်ဝခြင်းကိုသူ့သားသမီးတွေလက်ထဲကိုဘုရားထည့်လိုက်တယ်။
Akanga Sangama. Ego to be canon denied. We gong doka. Ego to loo abounodi. Yota tando la jui. Sadiago petanado muba. Achenodo di we gong dole. Shedo night a bejo. Teaba and you who shall lead all. Hallelujah. Yota of yore. General Mara Pesamishiro. General Tanangalong Tabi. Tabi made it. ဟာလေလုယာကျွန်တော်တို့မှာတော့ပတ်စံမရှိတော့ဘူးလေကျွန်တော်တို့တနိုင်ငံလုံးသွားပြီလေဒါပေမဲ့လေကျွန်တော်တို့ငွေမရှိပေမဲ့လေရောတတ်ရှိသေးတယ်ဟာလေလုယာဖျားသားသမီးတွေလည်းထဲမှာအကုန်ရှိတယ်ဖျားသားသမီးတွေလည်းထဲမှာအရာကတ်သိမ်းရှိတယ်အဲ့ဒီအခြေအနေတခုဖျားကူးပြောင်းနေတာ power to get wealth season ရနိုင်တဲ့အစွမ်းတကူဖျားပေးလိမ့်မယ်သူ့သားသမီးတွေကိုပေးလိမ့်မယ်အမေတင်ဒီနေ့ရစပြီနှလုံးသားကိုငါငွေနဲ့ပတ်သက်ပြီးငါထားတဲ့အမြင်ငါတတ်မှတ်တဲ့အမြင်ဒီငွေဒီဖျားထံကလာတယ်ဒီဟာအရာကသိန်းငါ့ကိုဖျားရှင်ကောင်းကြီးပေးနေတာအနာဂတ်မှာလည်းသူဆက်ကောင်းကြီးပေးမှာငါခွန်အားကြောင့်မို့ငါအလုပ်ကြိုးစားလို့မို့ငါပြင်ပြင်မှန်မှန်နဲ့အလုပ်လုပ်ခဲ့လို့မို့ဖျားသခင်ငါ့ကိုကောင်
pina majaking, Nakura and the logo payam, Nakura a lotion the opula, Nakura see why long as she, Nakura and comedy by shame. Nangangama comedy at the tongue, Nangangama hot day put, Nangangama see why long and low, Nakura and pinching, Nakura and we go sick, I need to kill up, Nang we shattered the way, Nang we go sick, I need to kill up, hallelujah, hallelujah, dinipian sema. I don't pay yaga. Chance out of Bible general, Pabio general, so that's an agent by Glee. Hagan, I got it, a kanji, nick, a kangi, chow. Gong in Bojation Tarabia, Mino Mudiga, Gala, Majama Mimi. Gong in Yeji, Pinle, Gongo, the Panga, look on me, Pia, Palomet, Global Kulon Loma. Goodbye to Kulon Pia, look harrow matching Yolam. A good coronavirus, John, look, I can't. Party Polam, a bath fluid, bath virus, a Polam, let's know Madina. I'm a thing out who's a paya, goodbye to Kulon, look, Kali. Economy, Tikai de Galari. A cool young little, and now come on a party supplement to Romadina. General Mionaro, a gong only out of General Rapile. A Chani Amaromadi, Tower up Yago, Mionin, or Duro, the Api Jalim, General Rapiadi, General Abinim. When Papimle, a Kanga, Kunima. Lumio, a bound no cool and not no omi, dining any Lepialum, a nation new, dining any go Pialoca home. Papia Sapore, Lumio, a bound no net up with Yadi Yawi. E ain't go boning up, yes, in you who gonging boches and out of your main or piano by violet. I may took ain't out of boning beam. Dining and you are low coming. Loom your did you are low coming. Tabby may pay out ain't no boning beam. Cooching out of ya ain't no matter how ye. Pasta dear be horari. Call me chubby tire, she right. I may tell no son of Galai Ponsambo. Now son of Galai in the Majagin Laro. Detect look how my pia come out. Detect about look at a car. Ain't no matter pia panic beam. So bone on a beam. I got Pia Papiole, Bono Lupioca, Panet Pinimale, a Kanga, Shima Piole. Swinning, we go, na, bindy who, gonging, poaching, Tarapiamino, Pia Piolavi. Pia ain't out of Palome, Bone Pim, Eddie ain't a Panet Pinim, eh? Swinning, we go, na, bindy. Has Pia ain't so blue, ain't it? Then let you know how Pia ain't of it. Then let you know attention of winning or jing with Pia King and payment of it. Eddie payment of Jongji do it, didn't it? Pia ain't no good, Tuajame, Jongji do attend to attend that deha. Pane pijam, Shuine, we ne pijalim. Pia tingle, didn't it? Loga, daddy, yet, seizing to a watch and that you two tada media, Latio Pia. Now son no neama, transfabian lulim. Eight galama, two tada media, Latima, Shuine, we pia, Babiole, not by an angle. Not angle, not angle, tea sound method. Now, so no car, I know Tamu, low method.
အခန်းငယ်6မှာနောက်တီတော်အိမ်တော်သည်အရင်အိမ်ထက်ဘုံတာ၍ကြီးလိမ့်မည်ဟုကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူ၏နောက်တီတော်အိမ်တော်နောက်ဆုံးသောနေ့ရက် last day နောက်ဆုံးသောနေ့ရက်ကအိမ်တော်ဟာအရင်တည်ခဲ့တဲ့အိမ်တော်ထက်ပိုပြီးတော့ဘုံကြီးလိမ့်မယ်နောက်ဆုံးသောကာလမှာသူသားသမီးတွေအရန်ကြွယ်ဝလိမ့်မယ်အရန်အောင်မြင်ကြလိမ့်မယ်ဒါပေမဲ့ဘလို့လူတွေလက်ထဲမှာပဲကြွယ်ဝမလဲဘလို့လူတွေလက်ထဲမှာပဲအကြွယ်ဝခြင်းရရှိရောသက်လိုလူတွေလက်ထဲမှာပဲအကြွယ်ဝခြင်းရရှိဒါဝိဒ်လိုလူတွေလက်ထဲမှာပဲအကြွယ်ဝခြင်းရရှိဒါဝိဒ်လက်ထက်ကစောက်ခဲ့တဲ့ဘီလီယံမီလီယံထရီလီယံတွေထက်နောက်ဆုံးသောနေ့ရက်ကအိမ်တော်မှာရှိကြမယ်ယုံကြည်သူတွေသူ့သားသမီးတွေလက်ထဲမှာရှိကြမယ်အောင်မြင်ခြင်းနဲ့ကြွယ်ဝခြင်းရွှေနဲ့ငွေဟာပုံများလိမ့်မယ်ပုံများလိမ့်မယ်ဟာလေလုယာယေရှုနာမ၌ပရောဖက်ပြုတယ်ယေရှုနာမ၌အဲ့ဒီ blessing အဲ့ကောင်းကြီးမင်္ဂလာကိုစေလွတ်ပါတယ်လက်ခံရရှိပါစေလက်ခံရရှိပါစေအဲ့လိုပေးရတဲ့အခွင့်ရကြပါစေနောက်ဆုံးတော့နေ့ရက်ကနောက်ဆုံးတော့ကာလိုက်ဧဝံဂေလိတရားဟောခြင်းကျမ်းစာပြောတဲ့အဲ့ဒီလိုမျိုးဖခင်ကပြန်လဲသူ့ရဲ့သားသမီးတွေရဲ့လက်ထဲမှာ financial breakthrough financial dominion ကိုပေးပြီးမှပဲဖခင်ကပြောတယ်ထိုးနောက်မှငါဤဝိညာဉ်ကိုငါတွန်းလောင်းမယ်လူမျိုးတကာတို့ပေါ့သူနောက်ဆုံး revival ဒီသူ့သားသမီးတွေရဲ့လက်ထဲမှာဘာပြန်ရောက်လာမလဲဆိုတော့ငွေရေးကြီးနဲ့စိုင်နဲ့စိုးစံခြင်းပြန်ရောက်လာမယ်အကြောင်းနောက်ဆုံးတော့ note မှုရဲ့ revival မှာသင်လမ်းစည်းမရှိတဲ့ပုံစံနဲ့သင်သွားမှာပေါ့နောက်ဆုံးနှိုးထားမှုကကားကမလောက်လို့လေရင်လက်မဖိုးမရှိလို့ခကြီးမထွက်လိုက်ရတဲ့ပုံစံမျိုးနဲ့မဟုတ်ပဲနဲ့နောက်ဆုံး revival ကကြွယ်ဝခြင်းနဲ့တင်သွားမှာတင့်လက်ထဲကိုဖခင်ကအရင်ဆုံး resources တွေအကုန်လုံးထည့်ပလိုက်မယ်ဖခင်ကသူ့ရဲ့တာသမီးတွေကိုပြန်ပြီးတော့ဇီအုံမျိုးမစိုးရိမ်နဲ့ဝမ်းမြောက်ခြွင်လန်းခြင်းရှိတော့အိုးပြီတော့မစိုးရိမ်နဲ့ hallelujah hallelujah စံစပါးတွေစပြည့်ရည်တွေစီတွေရှန်လာတော့မယ်ရှန်လာတော့မယ်ငါဤမဟာဖိုးချေကိုကိုက်စားခဲ့တဲ့နှစ်ပေါင်းကာလကိုငါပြန်ပေးမယ်ဖခင်ကအကုန်ပြန်ပေးပြီးမှတဲ့ဘုရားပြန်တိဆောက်ပြီးတော့မှာပဲထို့နောက်မှာနောက်ဆုံး revival နောက်ဆုံးလူတွေများစွာမဟာရှိတ်သိမ့်ပွဲမဟာရှိတ်သိမ့်ပွဲအဲ့ကာလမှာအုတ်ကဘာကြီးကဘလောက်ပဲလှုပ်ခါခံရပါစေကဘာတစ်ခုလုံးနိုင်ငံတွေနိုင်ငံတွေနိုင်ငံတွေကရေးလဲရေးလဲလှုပ်ခါခံရတယ်ဘုရားသခင်အကုန်လုံး shake လုပ်လိုက်တယ်ဒါပေမဲ့ပြဿနာမရှိဘူးဘုရားသားသမီးတွေလက်ထဲမှာဘုရားရောတက်လို့လူတွေလက်ထဲမှာဘုရားကြွယ်ဝခြင်းကိုထပ်ထားတယ်သူတို့တွေကခွဲခန့်ကြလိမ့်အိမ်တော်အတွက်အေးဝင်ကလေးအတွက်သာသနာအတွက်သူတို့တွေပေးခြင်းအပြင်သူတို့တွေရဲ့အေးဝင်ကလေးဟောပြောချက်တွေအပြင်လူပေါင်းများစွာဘုရားနိုင်ငံတော်တွေကိုပြန်လှည့်လာပြီးတော့ခရစ်တော်ရဲ့ယနေ့နောက်ဆုံးသောကာလရဲ့ခရစ်တော်ပြန်ကြွလာခြင်းနေ့ရက်ကရောက်လာတော့မယ်ဆိုတာကိုပြောပြခြင်းပါတယ်။ဒါကြောင့်နောက်ဆုံးသောနေ့ရက်အတွက်ဖျားသားသမီးတွေအနေနဲ့ဝိညာဉ်တော်တွန်းလောင်းခြင်းလဲပြင်ဆင်သလိုကျွန်တော်နှလုံးသားဒီငွေရေးကြီးအပေါ်မှာထားတဲ့နှလုံးသားကိုလည်းပြင်ဆင်ရင်းနဲ့ကိုတော့ဒီနောက်ဆုံးသောနေ့ရက်မှာကျွန်တော်လည်းရောသက်ဖြစ်ခြင်းနဲ့ကျွန်တော်ကျမကိုရောသက်ဖြစ်စေပါကျွန်တော်ကျမကို Joseph anointing ပေးပါရောသက်အပေါ်မှာရှိတဲ့ဗိသိက်မျိုးပေးပါဒါဝိဒ်အပေါ်မှာရှိတဲ့ဗိသိက်မျိုးပေးပါကျွန်တော်ကိုယ်တိုင်အိမ်တော်အတွက်အဲ့လိုဘီလီယံနဲ့ချီလှူခြင်းနဲ့ပေးခြင်းနဲ့ကိုတော့အဲ့ဗိသိက်မျိုးပေးပါလို့ကျွန်တော်ဒီနေ့မှာစပြီအားလုံးကိုဒီနေ့ဆက်ကပ်စေခြင်းနဲ့ hallelujah khorabaka shikarabaha santalabaya ကိုတော့ဒီနေ့တင်သူတင်သားတွေနဲ့ live stream ကကြည့်ကြတဲ့နောက်ကဘက်တော့နားထောင်ကြတဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမခရစ်တော်နဲ့ညီကိုမောင်နှမအားလုံးကိုယေရှုခရစ်တော်နာမ၌ကောင်းချီးပေးပါတယ်တို့ဒီငွေကြီးအပေါ်မှာထားတဲ့နှလုံးသားတွေဒီနေ့ပြောင်းလဲဖို့ကျွန်တော်ဆုတောင်းပေးပါတယ်ငွေကြီးအပေါ်မှာထားတဲ့နှလုံးသားတွေဒီနေ့ဖျားရှင်ဒီငွေတွေကကျွန်တော်တို့ပိုင်တာမဟုတ်ပါဘူးဒီကြွယ်ဝခြင်းတွေကကျွန်တော်တို့ဥစ္စာမဟုတ်ပါဘူးကိုတော့ဥစ္စာပါကိုတော့ပေးလို့ဖြစ်လာပါတယ်ဆိုတဲ့နှလုံးသားတွေရရှိလာဖို့ယေရှုခရစ်တော်နာမ၌တို့တို့နှလုံးသားကိုကျွန်တော်ကောင်းချီးပေးပါတယ်အိမ်တော်ကိုဆွဲကတ်တဲ့သူတွေဖြစ်စီပါဖခင်နိုင်ငံတော်အတွက်ပေးခြင်းတဲ့သူတွေဖြစ်စီပါဖခင်နိုင်ငံတော်အတွက်မျိုးစေ့ကျဲရတဲ့သူတွေဖြစ်စီပါဒီနေ့ကျွန်တော်တို့ကိုတော့အိမ်တော်ကိုမဆွဲလန်းပဲကျွန်တော်တို့ဖခင်အိမ်တော်နဲ့ပတ်သက်ပြီးတန်ဖိုးမထားခဲ့တဲ့နှလုံးသားတွေအတွက်နောက်လာရပါတယ်တောင်းပန်ပါလေခွင့်လွတ်ပါခွင့်လွတ်ပါဒီနေ့ကစပြီးဖခင်တခင်ရဲ့ Kingdom အိမ်တော်နိုင်ငံတော်အတွက်ကျွန်တော်တို့ဒီဒါဝိဒ်ကဲ့သို့ပေးခွင့်ရတော်သူများဒါဝိဒ်ရဲ့တပည့်တွေကဲ့သို့ပေးခွင့်ရတော်သူများဣသရေလနိုင်ငံရဲ့မင်းအရာရှိတွေနဲ့အကြီးအကဲတွေကဲ့သို့ပေးခွင့်ရတော်သူပေးတဲ့ခါမှလည်းဝမ်းမြောက်ခြင်းနှလုံးသားစေတနာစိတ်နဲ့ပေးခွင့်ရတော်သူများဖြစ်ဖို့ကျွန်တော်တို့ကိုလည်းအသုံးပြုဖို့ကျွန်တော်တို့စကပ်ပါလေကျွန်တော်တို့အသုံးပါယေရှုခရစ်တော်ဖခင်နာမတော်၌အတ္တဒါတိတိကိုစကပ်ရင်းနဲ့ဆုတောင်းလျက်စကပ်အနံ့ကြပါ၏အဖအာမင်အာမင်အရောက်တိုင်းပေါ်မှာဖခင်ရှိအထူးပဲကောင်းချီးပေးပါစေ